တရားပဲစီအမှုရှိကစီယာစီဘီဘီကီယာလီတဲ့မြတ်ချင်းနေဆီလီပရိုဂူရီရင်းငယ်နာငေရင်းငေရှေလူဧပြီလရှေရှေတဲ့မငီငီမော်လီအဖေကီယာလီတဲ့ဒီကြာရင်းစတဲ့ပရိုကီဆီယာနာခုံညာနေဟောရီဒကလေဖီနီတဲ့ဒီကြာစီတဲ့ဟိနမှာယက်ခီပရလူမြေမောငီရင်းပြင်းမြေဟာနေဒီပရီယူကေကူဟိနီတဲ့ဒီကြာစီဒီမော့ဆိုဝီဘင်းနက်ကေဒေါ်ဒေါ်နကာခိုဟိနီတကူတိုင်ပွေရီပြင်းမြေပတိဟာနေကဒီဟိနီတဲ့ဒီကြာစီတဲ့နေပွားပရဲဧပြီလ10ရက်တတူဘယ်နေငယ်ရှိလူဟုလျက်ခေပလူမြမောင်းရေးပွဲရင်မှာဖြစ်မီဟာနေကပြီဖရီကေကူမဲဆော်ရီနော့ဆော်ဒေါ်ကူလျက်ခေဒေါ်ကူဖွနာလျက်ခေပလူမြမောင်းငီရေးလျက်ခေပလူမြစီရဟိနမှာအစီလီလက်လက်ကလူလက်ချာစီဟိဒေလချာကီဆာမောင်းငီငီဖွနာလျက်ခေပနာချက်ပရဟိနီဒူပွဲရဲချိုချာငီကမတီဘလော့ဂရုပရစာပီတာရင်မှာပေမြေကျော်စီရဟိနဆူရပါနီချာတူချူရဲမူနီကြကငင်းနမလို့ဒူနေတဲ့ဟင်းနေဖို့နာကကျွန်တော်တို့လူမျိုးကုလူမျိုးကိုမမေ့ဖို့ပေါ့နော်ကုလူမျိုးကိုမမေ့ဖို့ကုလူမျိုးဟိုကိုကပေါ့နော်ပန်ပိုးကူညီကြရမယ်ပေါ့နော်ကုလူမျိုးကိုချစ်မတခြားလူမျိုးလည်းကိုပူချစ်နိုင်မလဲနော်ဘာဖြစ်လဲဆိုရင်ကုလူမျိုးแท้ကိုမိသားစုแท้ကိုမချစ်နိုင်ဘဲနဲ့တခြားလူကိုကဟောတွားပြီးတော့မိသားပေးတယ်ဆိုတာကအပေါ်ယံနေများမယ်ပေါ့နော်ရခိပရလူမြေမောင်ကြီးကုနမရခိပရလူမြေပြတရားခုခုံမတ်ကိုပါဂယလီကေချက်လာတဲ့ပရရိကောစီIC ခုကြကိုဦးရရခိပရမေကောစီစီပါရခိပရနေကျဲစီပရမောပလော့မူစီနန္ဒဖူးစုဖူးစီဟေလော့ပလင်မှာဟရချာတနိကဒီငြေစေဖုန်းမိပွဲကူနမဂျာချာနိကလျခိပဲလဲစီရခိပရမေမောင်ငင်းငီဆူယာနိလီတူမိုယေဟလတာနိကနာဘီမဘီကလော်နိကလျခိပရမေမောင်ငင်းယီချေပိပွဲကူဒီချေပြာနိကလိုစီတဲ့နမဒေတာနိပိကလိုစီဇူးစီတဲ့ဖုန်းမီဟာနီလျက်ခေပရလူမြမောင်ငေဖူးရင်မှာမိကရတရလျက်ခေတော်ကိုရေမီဟာနီပွဲဖူးရင်မှာအခလုလက်တခုစင်ငေနေဖောနာရာလီကီဒီမော့ဆူဝီဘေနရကီဒော်တော်ကူနတနတခုမီဟာနီကကာခိုအင်းနတကူတိုင်ပွဲရေမင်တီဟာနီကဒီပွဲပြီးအဘီလက်ရှိဆိုတဲ့နရေကချိကိုဘဲငေတလေတဲစီတဲ့ရေဟာပိုဖွဲကနာဟူရှာချီသောစီတဲ့လေအဲချာနီကချီဆဲဆဲဝငေရဲလဘာနီကနတဲ့ချွေးချဲစီတဲ့လက်ထီကျည်နေကြငင်းနေပဲတနေရီပလူနီတူဖူနာအဟေငင်းနေပိုးတူချေကီရရတော်ဆက်ခဲဖူးရင်မှာမိသူမေဘေးစနိနာဒရင်းနေတူတူဖူဒီဗီဒဝါနီကဒေါ်စီတဲ့နမှာဖိမေပတိဟရာလော်နီကတူဒကုဖူးရပရမမျိုးရဟင်းနေတူဖူနာအာဗီတီဖြစ်ပါနော်ဘာလို့လဲဆိုတော့ဒီလိုမျိုးကလာရီမှာနိုင်ငံရေးကရှုပ်နေတဲ့ကလာပါပေါ့နော်ကောဒီလိုမျိုးစပနိုင်ဆိုတာပြပြဖြစ်ပေါ်တော့မများဆိုင်မလွတ်နိုင်ဘူးဆိုပေမဲ့အရင်လိုမလွတ်နိုင်တော့ဆိုပေမဲ့အမိပေါ့အချင်းချုပ်လေးလောက်ပြီးလောက်သွားနိုင်တာတော့အရင်ပြပြဖြစ်ပေါ်တော့ဘာလို့လဲဆိုတော့အရင်တော့ဆိုရင်တော့ထားရွာလဲအမိပေါ့တခွန်တိုင်နဲ့ကုန်တိုင်ကိုကွယ်တဲ့ဘာသာတွေရွာတွေရှိရဆိုရင်အမိပေါ့အများကြီးဖိတ်ခဲ့ပေါ့နော်အခုကကျတော့ပိုပြီးတော့နီးတဲ့ရွာတွေကိုဖိတ်ပါလေအမိပေါ့တကူတိုင်ပွေရေးဖူဗီဒဝါနီကဒေါ်ဒေါ်ဆူဆွားနော်ပြော်ခါလေးကူပြပြပဲဆဲစီတိရပါနေနေဒီဖို့နစင်ရင်နေဒီဘီကနီကတရီကစီဒီနာဘီယေနဟောရောပွေမှုဖဲတော့ပေါ်များစနီဒါကပေကရလီတရီကစီဒီလောပလီဟေဘွေးဒရီနီစီ